ပလေယာစကားကြီးထဲမှာညီမကဒီမေဒရဖီကျော်ဆွဲနေဟာနေပြီးတော့ပြုဆောင်ထားပါတယ်အဲ့တို့ကြောင့်လဲကိုကူပေါ့နော်ဒီစကရီမမှာပြန်ကြည့်ဖို့အတွက်ဘာလိုလဲနေပြန်ကြည့်ဖို့အတွက်အရင်ရှင်းခုံစားနေလောက်တဖြစ်တာပါရှင်ဒီကဲမှာကျတော့ဒီတိုင်ရွန်ရဲ့အေဂျင့်မောင်ရဲ့အတွေ့လေးပေါ့နော်ဒီတိုင်ရွန်ရဲ့ကောင်မလေးbike of wire girlfriend เนี่ยเตยส่งท้าไปแล้วใช่มั้ยแล้วเนี่ยมาเจอ Maestro เนี่ยไม่ส่งไม่ได้อูกูไม่แน่เลยป่ะไม่ส่งได้อ่ะอูกูขึ้นไลน์เนี่ยส่งเนี่ยนอกไปแล้วดิอีกก็ส่งไม่ได้ดิไทรอนเอเจนต์มาเนี่ยเว้ยกูตัวก็ดรเรป่ะเนาะอีกไปพยายามอภิชินโพด้วยป่ะอีกก็ว่าจะมาไทรอนเนี่ยไปจี้ตัวแล้วไอ้อย่างเจ้าก็ไทรอนอังเหยขึ้นนี่ย่อป่ะเนาะอจีอ่ะกูพรีนโนสรตู้จ่อปิ๊ดเลยอยู่โดไม่เอาสรแล้วตรุ2รอบกูเฟซาโพด้วยป่ะซีซั่นเนี่ยကိုရီးယားပိုက်ပြဿနာကိုဖြေရှင်းရတာပါရှင်။ဟုတ်ဒီနေရာဟဲ့ရှင်းရနေတယ်သူကတင်ပြီးရယ်အဆင်းဆင်းမှလည်းကိုလွှဲလာလေးရှင်းတယ်တင်ပြီးရယ်။နောက်ပြီးကိုကအမြင်နဲ့တင်ရမျိုးလေးတွေရှိရပါဘောနော်။တို့ဒီဆင်းမှဘယ်လိုမျိုးသရုပ်ဆောင်သွားကြလဲ။ကိုလည်းကြလို့ရှင်ရဘယ်လိုပေါင်းဖက်ပြီးတော့ဘောနော်အဲ့လိုကောင်းအောင်ဘယ်လိုသရုပ်ဆောင်လဲဆိုတာမျိုးလေးရောစဉ်းစားသွားရတာရှိပါရဲ့ရှင်။ကျူးကျူးလာတော့အများကြီးပဲမရှိပါဘူး။အဲ့ရမှာရိတ်ကွေးရှင်းနေဆိုလို့ရှင်တော့အလုံးနဲ့ပဲဖြတ်သန်းချင်မှာပါလို့ပြောချင်ပါရယ်။ဒီကို separate တိုင်းမယ်ဆိုလို့ရှင်တော့ဝမ်းသာမှာပေါ့။အဲ့လို separate တော့အများကြီးတော့မရဘူး။အဓိကတော့ furniture နေပဲအယုတ်ဒီပန်းတွေလက်ဆောင်ရဖြစ်တာပဲများတယ်ရှင်။ဖြတ်သန်းတာတယောက်တစ်ခါမြန်မလက်ဆောင်ရတော့ရတယ်။အဲ့လိုရတဲ့ညစ်တွေလည်းရှိရယ်။ချောကလက်မစားတဲ့ညစ်တွေလည်းရှိတယ်။ဟိုတခါကြလို့ရှိရင်တော့အလုပ်တွေနဲ့ပြီးသွားလို့ပေါ့နော်တယောက်တည်းပဲအေးဆေးနေဖြစ်သွားတဲ့နေ့လည်းရှိရယ်။ရှင်တယောက်တူတူဖြတ်သန်းချင်တဲ့အတိုင်းမှအချိန်မပေးနိုင်လို့အဲ့လိုအဓိကအာရုံနောက်တာမျိုးလည်းမလိုချင်သေးဘူးဆိုတော့လေဟိုမထားသေးရတော့များပါတယ်အဓိကချောကလက်ကလည်းကိုယ်ကဝယ်စားလို့လည်းရနေရပဲလေပန်းစီကလည်းကိုယ်တိုင် delivery ပို့ဆက်ပြီးတော့ကိုယ့်ကိုယ်ပြန်ပြီး separate လုပ်လို့လည်းရပါတယ်လို့အဲ့တော့ကလေးစင်တာပေါ့နော်အခုကတော့အလုပ်ကိုပြန်ဦးစားပေးဖြစ်တယ်အလုပ်ကပို့ပြီးတော့အရေးကြီးတယ်အားရကြတော့ဒီဘယ်လိုမှလည်းအဓိကတော့ဘယ်လိုတိုင်းနည်းမှချက်လို့ရမှာမဟုတ်ပါဘူးလို့ return နေ့တွေမှာလည်းချက်လို့ရတယ်ပြန်တဲ့တယောက်သစ္စာရှိရှိနဲ့ချက်နေဖို့ကအဓိကပဲလေဟိုကိုယ်ကမဖောက်ပြန်နေပြီးတော့ဘယ်လိုတိုင်းနည်းကြမှာလူထင်ကြည့်အောင်စပန်လို့ရှင်တဲ့အပေါ်ပဲအဲ့ဒီချက်တွေကလည်းကောင်းလည်းမဟုတ်ဘူးဆိုတော့အဓိကကိုယ့်ချက်သူကကိုယ့်အပေါ်မှာသစ္စာရှိရှိနေဖို့ပဲအဓိကတော့အရေးကြီးပါရဲ့ရှင်ဟုတ်ကုထက်သက်ကြီးရဲ့သူကပို့ပြောသဘောကျမင်းကလေးဖြစ်လို့လားမသိဘူးလေအမိချင်းတယ်ဟိုအဓိကကုထက်သက်ကြီးရဲ့သူကိုယ့်ပေါ်နားလည်ပေးတဲ့သူပေါ့နော်အဓိကတော်တော်လေးတိတ်ခံပြီးနိုင်မှရမယ်ကောစိတ်မမန်ဘူးစိတ်မမန်ဘူးဆိုတာစိတ်ပြောင်းလဲအရင်မြန်တော့အဲ့ဒါတွေကိုနားလည်ပြီးနိုင်မှအဆင်ပြေမယ်လို့ထင်နေရှင်သူပြရရဘိုးယူအရင်သဘောကျကြရကိုကကြောက်လေဘိုးယူမကြိုက်ဘူးဒါပေမဲ့ဇလံမို့တယ်မလို့ကြိုက်တော့ဘိုးယူကြည့်ပြတဲ့ဘိုးယူထက်လီရောင်ဝူးကိုဘိုးသဘောကျတယ်အဲ့လိုဥပမာလေးဆိုရင်တော့စဉ်းစားမယ်လတလောကကြောက်ဒီ Eden Challenge ဆိုတဲ့ဒီစီရဲကြီးကိုတောင်ကြီးမှာရိုက်ထားပါတယ်မနေ့ကပြောင်းတာပေါ့နော်ဟိုရန်ကုန်မှာရိုက်ဖို့စိတ်နေတယ်ကြမှာသေးရရှင်ဟိုစိတ်ဟုတ်ရှိပါသေးရဟုတ်ထပ်တက်ကားဆိုလို့ရှိရင်ပိတကသဘောကျကြလည်းများတယ်ဒီကတော့သူတို့ရဲ့ဒီအမောတွေကိုပြင်ဆင်လို့ထင်ပါရဲ့။သူတို့ကဲမှာပါဝင်ပြီးတော့သရုပ်ဆောင်ရတဲ့အတွက်ကြောင့်လည်းကိုယ့်ကိုယ်ရန်နဲ့ပြောမိရဲ့။ဟုတ်ကဲ့။ပြိသက်လည်းသတိထားမိတာမျိုးလို့ထင်ပါရဲ့ရှင်။ပြိသက်ကြီးပေါ်တော့ဒီ player စကားလေးက6နှစ်ဆောက်လို့6နှစ်ဆိုလို့ရှိရင်ရုံစတင်ပါပြီလို့အကြလို့ရှင်လည်းလောက်အပိကြပါအောင်လို့ပြောချင်ပါရဲ့။ Meta Future လေးကိုလည်းဝင်းရင်ပြကြပါလို့ပြောချင်ပါရဲ့ရှင်။